အဂရီလိုင်စာမှုပုံမရရင်တရားစွဲဆိုခံထားရတဲ့အယုအဒုကစေုံကြီးရဲ့ဌာနခွဲဆိုင်ကိုထောင်ဒဏ်နှစ်နှစ်ကြာခံစေဖို့အတွက်ဒီဇင်ဘာလ23ရက်နေ့ကအမိန့်ချမှတ်ခဲ့တယ်လို့ချက်မြသားစီမြို့နယ်တရားရုံးကနေသိရပါဗျ။အခုထောင်းချသွားတဲ့ဦးအောင်ကျော်ကလုပ်ငန်းရှင်တယောက်စီကနေမန္တလေးအယုအဒုကစေုံကြီးမှာစပိန်ဆိုင်ကအနှံကကောက်ခံခြင်းလုပ်ငန်းတန်တာရရှိအောင်လို့ဆောင်ရွက်ပြီးမှဖြစ်တဲ့အတွက်တက်ဆိုင်တဲ့ဌာနတွေကိုပေးဖို့အတွက်ကိုအကြောင်းပြပြီးတော့ငွေကျပ်၅သိန်းတောင်းခံခဲ့တာဖြစ်ပါတယ်။ ဆ먀တာစီမျိုးနဲ့တရားရုံးတာဝန်ရှိသူတို့ကတရားရုံး송ဖြတ်ချက်ကအမှန်တကယ်အကူအညီတောင်းခံတယ်ဆိုရင်ကို့ဌာနနဲ့တခြားဌာနရရဲ့အမိကိုပြောစရာမလိုပဲနဲ့တခြားဌာနရရဲ့အမိကိုပြောခြင်းကသူ့ရဲ့ကိုကြိုးအတွက်လို့ယူဆတဲ့အတွက်ကြောင့်အပြစ်ပေးလိုက်တယ်လို့ပြောပါတယ်။အဲ့ဒီအပြင်2018ခုနှစ်နဲ့2019ခုနှစ်တွေမှာတခြားတယောက်စီကနေလဲလုပ်ငန်းတန်တာရရှိအောင်လို့စေုံအုပ်ကြီးကိုပြောပြီးမှဆိုပြီးတော့ငွေကြက်9သိန်းရယူခဲ့ကြောင်းကိုလည်းစစ်ဆေးပေါ်ပေါက်ခဲ့တယ်လို့ဆိုပါရရှင့်။